ကျွန်တော်တော့ဘာမှအကျိုးမရှိဘူး။ဒါသူ့အတူထားသွားတဲ့ဝိဉာဉ်ကခုအဲ့ဒါကိုကျွန်တော်သိတယ်လို့မစ္စတာယထောကပထမတည်းလို့ပြောမှာပြ။အဲ့ဒီအမျိုးသမီးနှစ်ယောက်ကိုဝုတ်ကြည့်တော့ထွက်လာတာပါကျွန်တော်။မစ္စတာယထောကထပြီးကောက်ပတ်။ဘာကန့်ကွက်လဲဆိုဒီတိုင်းမဟုတ်ဘူးတဲ့။မျက်မှောက်နှစ်လက်တက်ရအောင်မယ်။ဒါမှပြည့်စုံသူကအဲ့တော့ဟိုကမျက်မှောက်နှစ်လက်ရှိတယ်အဲ့ဒါပြန်တက်တယ်။ပြန်တက်တော့မစ္စတာယထောကအဓိပ္ပာယ်မရှိဘူးလို့အဲ့လိုသဘောမျိုးသူရှင်းနေကိုပြောလိုက်တာကျွန်တော်ကဒါဒီနေ့ထူးထူးကြတော့အဲ့ဒါ demonstration လုပ်ကြတယ်ဗျမွတ်စလင်အမျိုးသမီးတွေဝတ်တဲ့ယုံတော့ဒီကအမေအောက်ကကောင်းပေါ့အဲ့ဒါသူကပြောရတာကမွတ်စလင်ဝတ်ဖို့ဆိုပြီးပြောထုတ်တာလားရှားပွေးပုံစံမှာသူတို့အဲ့လိုကြီးတာမွတ်စလင်အမျိုးသမီးများဝတ်တယ်ဗျဒါတော့ဆန်းစုကြည်ကသိမ့်တာသိမ့်တာကမစ္စတာယာသူကကြံခဲ့တဲ့ပစ္စည်းတွေတော့ဒါပါ